Hello，新年快乐呀！姑妈，啊姑妈说哪来呢？第唱哪那是？他为了生他老妹出来录啊，姑妈他。现在我讲录多少个？就唱哪那是？六十八为了，看哪时候一人一来了，困难快乐的。啊，姑爷没出为就那他老姑新年快乐，就那姑，朋友多为了。六三诶，因为要骑三诶啦，骑路米拉在安那些，巴士底所以没有，爱哪里问津贴要红抓呀嘛呀，啊嘿，六多阿只算老啦，啊我看嘛地方风景，风景单新的啦，真的，啊喂，现在快叫叫风景嘞嘛，对不呀叫，哎呀，无人机呗对开，无人机有呗，啊风景挺新嘛新嘛现在，那几。啊嘛，啊，台风机的皮肤棉来着，顶干样的。嗯，这边是老美的，哦，棉有几种，好咯。这边拉少的家的。哎呀，你们那个，啊，就那奶奶老米的。OK 吧，就那说了呗。他配的快到位了，刚刚他们三个要了。OK 咋的？我问他们呗，你们。多没有人好呗，哎，叫你们奶奶的路线来着。OK， 就那骑车呗，就那为了点那些老年嘛。主要几多米啦？这样那样离才近啊，对吧？啊，打五七天。OK 吧，别提要我们的。哎，也免了呀，都得领啥嘞？没得伢嘛，没得伢的呀嘛。苦没地没的，啊苦啊！吃钱哦，吃钱哦，得领啥来办？得领得领啥来办来的？几个呀？就那天了，就那都累了，一天了。马路来说，就那爱得东西，爱得领啥得东西。哎，所以就那哎，你别为了一块的当路压力没有 ？OK， 就那爱录到天呢，啊，比啊，比吧，那是，我这里套了呀，对吧 ？camera 里那把那录音啊，有意要哪没听呢？不管你抢完把哪的，把那三月他们去按 ID， 底下安迪都是一样的，三月都要撇为了。
ကျွန်တော်ရေးမှတ်ထားရကျွန်တော်ပြောတာလေကျွန်တော်နာမည်လေအသက်လေဒါရဲ့ပါပါရေးထားလဲလို့မျိုးကျော်လဲပတ်တယ်ဗျာโอเคဒါရဲ့ဒီမှာဗျာကျွန်တော်ရခဲ့တာလေအများကြီးပဲအပြီးရောငါပြောတည်ဒီမှာဘာမို့တင်ချင်နေရောနေမှာဗျာရေးရလဲနှစ်ဘူးကျွန်တော်တရက်စာလုံလောက်လဲကြာတာကျွန်တော်โอเคတရက်စာပေါ့ဗျာဒီနေ့တရက်လည်းအပြင်မှာဝယ်စားစရာမလိုတော့ကျွန်တော်နေရာရမ်းပူပဲကွာတော်တော်ပူတယ်ဒါမှမလိုတော့ဗျာကျွန်တော်နောက်ထပ်ဖုန်ကြီးကြောင်းတစ်ကြောင်းပြီးရင်โอเคရှင်မလားဖြီးရှင်မလားတော့အရင်ရောက်ရတာโอเคမနက်စာတော့အဆင်ပြေတော့ဗျာကီလိုမီတာ90ပန်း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 တောက်လျှောက်ဗျာနင်းတော့မယ်7နာရီခွဲအဲ့တော့ရိုက်နေဟိုးဟိုးနေဘူးလိုက်တာဟိုးဟိုးတာရလိုက်တာအေးဟာဆန္ဒနိုင်ထိုးတော့မှာညောခနားမှာညာအာဒီလိုလေးစိတ်ညာဆိုကြတော့တာသဘောကြာမြည်ကြီးရကန်လို့ပဲညာအဲ့ဟိုဘက်ဒီဘက်ဟိုဘက်ဆိုမြို့ကြာကျွန်တော်မိန်းလမ်းတိုင်းလားဟိုဟာဆိုမြို့ဒီအမြီကရော့တီတီရော့တီရော့တီရော့တီမြေတော်ရအာဒီဟာနဲ့တော့အရန်กว่าပဲဒီဟာပြည်နဲ့ဒီမှာတောက်လျှောက်ရတာကျွန်တော်စားထွက်လာတဲ့ဒီလိုမျိုးဒီအပင်လေအာဘယ်လိုခေါ်ကြလဲကျွန်တော်တို့စီမှာကျွန်တော်ငငယ်တော့ဆိုဘယ်လိုခေါ်လဲဆိုကိုချောင်းဆန်းကောင်းဒီပင်တဲ့ကျွန်တော်ငငယ်တော့ခေါ်သူ့အစီနဲ့ဆယ်တောက်တယ်ဆယ်ခုတ်တယ်အာဒီပန်းလေးပါတယ်အာရေကြီးရလားအာကျွန်းလေးထဲမှာနေနေရတာမှာဒီမှာဒါတူတူရဲ့လေဒါလေးနဲ့ကန်ကူးတာဒီမှာရည်ကြီးတာတော့မဟုတ်လားဗျာဒီမှာဗာလမ်းမှာမြောင်အဲ့ဒီဒီမှာကုန်းဆိုအဲ့ဒီမြင်ရဗျာအဲဒီတို့ကအမြဲတမ်းဒီလေနဲ့ပဲဒီလေနဲ့ပဲကူရနေမှာဗျာဟဲ့ကျွန်းတဲလေးတော့နေနေကြကျွန်တော်အရှိပင်းရတခုခုနဲ့ပုတ်တိုက်နေတဲ့အတိုင်းဗျာအဲကျွန်တော်ရက်ကြည့်ရလဲဗာတမ်းမမကြောက်ဘာမှမပုတ်တိုက်ရသူကဆဲဆဲနဲ့ဖြစ်နေကျွန်နင်းရတဲ့အချိန်လည်းယော့ယော့လာတာဗျာဘာဖြစ်လဲမသိအကောင်လွတ်လွတ်ကျွတ်ကျွတ်ပဲဗျာဒီနာလဲဘရိတ်ရှူးလဲမထီဘူးဗျာဒါမဲ့ရှက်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 နေပဲနားအတန်လည်းမသိဘူးအကောင်လွတ်လွတ်ကျွတ်ကျွတ်ပဲလဲကောထဲမှာပြိုင်ကြီးပဲဗျာဝါးဂျက်စင်နီနီရှိရဗျာဂျက်စင်မဟုတ်ဂျက်ကလောက်နီနီရှိရဗျာโอ้เยโอ้เยนี่ดิตึกปูล่ะเว้ย4นาทีรอโทรลงเลยอ่ะเอซีเว้ยนินไลนาไลนินไลนาไลเนี่ยจนมันหาได้မျိုးปาสตี้ไอ้မျိုးကို35กิโลเมตรပဲကျွန်တော်อ่ะครับยังปูนี่แหละခုချိန်นี้ပြီးရင်มนัจจันตาวุฒิจ้ะสาวุฒิအဲ့ဒါပြီးရင်ကျွန်တော်ပြီးပြီမြန်မာဖုန်းကြီးကြောင်းလည်းမရှိတော့ဘူးဗျအာโอเคကျွန်တော်လည်းမြန်မာဖုန်းကြီးကြောင်းအကိုလာမှာမဟုတ်တော့နော်ရှာကြရမှာပေါ့ဟာဒါပေမဲ့ဒီတလအလုံးဘုရားကစားရောက်ပြီးကြတအခုချိန်ထိအရင်တော့ချောချူတာပေါ့ဗျာဘုရားအော်မြန်မာညမှာဘုန်းကြီးကြောင်းရှိတော့မရှိတော့ကျွန်တော်တော့နည်းနည်းတော့နောက်စားတော့ဖြစ်တာဗော challenge တော့ဖြစ်တာဗောနေ့ရက်တိုင်းကနေ့ရက်တိုင်းအိတ်ဆရာနေရာရှာရဖို့က challenge ဖြစ်တယ်ဗောဆိုဘယ်လိုပြောအောင်လားညမှာလို့ဘယ်လိုပြောလဲနေပူတယ် inside မလေး inside မလေး
ိုင်မတင်ကြကျွန်တော်အဲ့မြို့ကိုရောက်ဖို့ခဏကီလိုမီတာလောက်ပဲကျန်တော့တယ်ဗျာကျွန်တော်မြို့တွင်းမှာအိမ်မယ်ထင်တယ်ဗျာအဲကျွန်တော်ဗုဒ္ဓဘုံကြီးကျောင်းအဲ့လိုဘုံကြီးကျောင်းနေရှိရဗျာအဲ့တော့ဒါမဲ့မြန်မာဘုံကြီးကျောင်းအဲ့လိုဘုံကြီးကျောင်းနေမဟုတ်တော့အိန္ဒိယဘုံကြီးကျောင်းပေါ့ဗျာအာစမ်းကြည့်မယ်ဗျာကျွန်တော်မြို့ထဲအိမ်မယ်မြို့ထဲအိမ်မယ်သမေးကြည့်မယ်မေးလို့မရမှကျွန်တော်မြို့ပြင်ထွက်ပြီးတော့ရှိဆိုင်ပေါ့သွားမယ်ဗျာရောက်တော့မယ်အာကျွန်တော်ကြွိုင်လာပဲဗျာမမေရရဘုန်းကြီးเจ้าမရှိဘူးဗျာအဲ့တော့ကျွန်တော်ဘယ်လိုလုပ်မလဲကျွန်တော်ဘယ်လိုလုပ်မလဲကျွန်တော်အနောက်တွားရမှာဗျာဒါပေမဲ့ဒါပါလဲဆိုတော့လာကြည့်ရအာပါလဲတော့မသိဘူးအဲ့တော့ခတ်တာပဲတပါလဲတပါကြည့်လဲဝယ်ကမ်းနဲ့ကျိုးဆိုးတယ်ဟာဆပ်စကရိုက်ဘာလိုက်ရမယ်အာအဲ့ဆရာနေရာတော့မသိဘူးAh, yes. Oh, yes. Where route? I'm looking for a place to sleep. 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 Yes. Sleep, I think. Malab, thoda translator chal. Okay. Ah, Google, Google translate lo lo ma ba. Ai hun nia ya lai mai.What's the name of the temple? No, no, no. Opposite. Okay. I'm gonna split that. Then. Okay, 2 kilometers. Yeah, I'll go there. Thank you. Thank you. Okay, Safi.โอเคซาร่าสายตะสายเนี่ยแม่เนี่ยชิ้นสายมั้ยเปียโหอศีปีมล่ะတော့ไม่ดีดูอ่ะတော့อายุညွှန်းเลยซะတော့โอเค thank you จ้าโอเคได้จริงเหรอเปียจ้าบ้าบอกเฉยดิเว้ยตลอดเสียเราบ้าบอกเยอะดิขณะขณะมาบอกมั้ยโอเคตาเลยตาเลยแล้วจะไอ้รู้ยากมั้ยล่ะติ๊ดๆๆติ๊ดๆๆฮัลโหล Can I sleep here? Oh, thank you so much.โอเคเดี๋ยวไอ้รถยาได้แหละมองซาเนี่ย
ကျွန်တော်ရဲ့ကျွန်တော်တည်င်းကိုပြလိုက်မယ်ကျွန်တော်တည်င်းကိုပြလိုက်မယ်အာउसी नगर पहुंचे मैं मार्केट तक यात्री भाई अकेले हो या वाह तेरे लोग से मन साव क्या โอเครถพี่จะเปล่าเลยเดี๋ยวไอ้เสียเนี่ยใหญ่เออดีกว่าจนเราสบายไม่น่าท้ามันดีกว่าสีได้ไม่ท้ามันใช่ไหมสีได้ไม่ท้ายามันถึงเนี่ยส่วนใหญ่เนาะสีได้น้ำท้าขนาดมาชาเลยเนี่ยเนี่ยปวดท้ายจนเราใหญ่เลยเนี่ยสีบอมาสีตะการเนี่ยตัวฉีท้ายအာဟောတယ်ဘိုက်စာပြကျွန်တော်ဖတ်ဆွဲလေးပါလေပြုတ်ဆောင်ကျွန်တော်ဒီမှာအိတ်လိုက်6နိုင်4မိနစ်တော့ရှိကြဒါပေမဲ့နေရအရင်ပူနေတော့ဗျာအိန္ဒိယနေ့တာအရင်ရှိရဗျာဘလို့လဲမသိဘူးတော်တော်ရရှိလို့9နိုင်တော့မထိုးလောက်တည်းဘူးမိုးကလင်းလောက်ပြီဗျာကျွန်တော်မနေ့ကကြည့်တယ်9နိုင်ခွဲဗျာ9နိုင်ခွဲတော့မှနေရထွက်နေဗျာအဲ့တော့မိုးကဘယ်နှစ်နာရီလောက်လင်းလဲ၄နာရီလောက်လင်းလားပြီးတော့အခုကြီး6နာရီကျော်ပြီဗျာမိုးမချုပ်သေးဘူးကျွန်တော်အခုရောက်နေနေမိုးမချုပ်ဘူးမိုးချုပ်ဖို့မပြောနဲ့ဗျာဒီရက်ဥစ္စာမိရမှာပူကျက်နေတော့ခါတိုင်းနေရာလေဆို6နာရီဆိုနေရလုံးဝကြာသွားပြီနေတာရမ်းရှိတယ်ဗျာโอเคကျွန်တော်ဘလူးနဲ့မှတော့စကားကောင်းပြောလို့မရဘူးဗျာဘလူးenglish ကတော့မပြောဘူးဆိုတော့ဒါကြောင့်ကျော်လောက်ဆရာရှိတာကျော်လောက်မှကျော်အိမ်မယ်ပြီးတော့ရှိလိမ့်မယ်ပြီးရင်အမဒီကောက်ရှိရယ်ဒါပဲပြကျော်လို့ ਆ ရေရှိရယ်မီးတော့မလို့ရေရှိရင်ဆိုကျော်တွေ့ရပြီကျော်ခဏနေခါဆက်ပြုတ်စားမယ်ပြီးရင်ဆက်တော့ခေါ်မယ်အိပ်ပြောပါသေးဗျာမနေ့ကလည်းကျော်ဟိုတနေ့ဆိုကျော်တရမမေးမနေ့ကလည်းကောင်းအိမ်ပြောဗျာကောင်းအိမ်မပြောလို့ပဲမနေ့နောက်ကြမှာထားတာအာခဏနေပါဆက်ပြောမလဲမသိဘူးမနှုတ်ဆက်တယ်ဟုတ ပါပြကျွန်တော်ပိုက်တစ်ခုခုချို့ရင်းလိုက်ဒီမှာဂတ်စီထွက်နေအဆင်မပြေပြန်ဘူးဗျာဒါလည်းကျွန်တော်လည်းလှိပ်ပြီးထဲရဗျာကျွန်တော်ညစာဆင်တင်ပါဗျာဒါမင်းရှိရယ်မိနာတော့ကျွန်တော်မိတော့ငါတဲထိုးပြီးကျော့စပိန်မှာတော့ခတ်ဖို့နေမတွေ့ရဒါနဲ့အဆင်ပြေမှာဗျာအဆင်ပြေမှာပါဗျာကျွန်တော်ပြေမှာပဲဆိုတော့အာခုနိုင်ကျော်ရဒီမှာအာမိုးကလင်းနေတော့โอเคจอทําซ่าละมั้ยพี่นารู้တော့မရလေသားပူဝဲတာနားလို့တော့မရတော့အရင်ပူဝဲတာအပြင်မှာပဲချင်မကြိုက်ပါစေနဲ့ထိုင်နေမယ်โอเคဘိုင်ဘိုင်